အလုံးမင်းင်္ဂလာပါရှင်အခုတင်ဆက်ပေးမယ့်ဇာလံလေးကတော့စာယတုစိတ္ရာအခါရီသားတဲ့ရှမတ်ဣဂရိယဒုတိယပါဠိကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရွှေဆက်ကြတိတ္တဆအွေရသာပဲဘာယတိရဲ့တဲချောင်းလေးမှာနေထိုင်ပြီ။ဘာယတိတင် जा ပြီရဲ့အထရဝတတဆရှိရဲ့သောပညာရောအပတကုတ်တင် जा လေးချင်းကြရတာအွေရောက်တိတိုင်းဖြစ်လေရဲ့။ဘာယတိစီမှာနေထိုင်ကြည့်ပြင်းကြရတဲ့အချိန်ကာလတွေမှာဘသူဘွားရဲ့တာမဲမတိရ။ ပါရတဲ့ကိုမေးမြတ်ကြည့်တော့လေအချိန်တိုင်းပြောပြမယ်လို့ပြောတယ်။သို့တော့ပါရတဲ့ကပညာသင်ပြီးနေပုံမှာရွှေရချတခုခုရှိပုံရပဲ။တနစ်ကိုတစ်ချိန်ပါရတဲ့စီရောက်ရှိလာရင်လူကြီးနှယောက်အားလေ။သားရီလှမ်းရီလေးကျင်နေရုံစိတ်အားထက်သန်စွာကြည့်ရှုလိုက်။ပါရတဲ့နဲ့တီးတိုးပြောလိုက်တဲ့ပြုမှုလေးရှိတယ်။အဲ့လိုနဲ့ရွှေဆက်ကြရဲ့အသက်38နှစ်ပြည့်တဲ့နေ့မှာသူ့လူကြီးနှယောက်နဲ့အတူချောမောလာပါရဲ့မိမပျိုလေးတယောက်လိုက်ပါလာတယ်။ ชวยสะจ๋าลาวเหยชวยสะจ๋าเมนติอุยเนียวโกมัททาตูอะอูถัยบะตูอะอูปอนนาตูเลยอะรอน้านกะเลียแบกั่วชวยสะจ๋าดินี่เมนเยอะอัตตะเส็ดชินเนปีบีบ้าเยเติเลเมนขุนนะเนตะอะซะเบละยงหยีณะล้องหยีปีวะสะนะโมโลตึนจาลิจินปีบีครูซอเมนอะไตป้วยเวนโมอะตึนพินเนอ้าซานีไต่่งด้อเมนตะกอนโล ခွန်အဆွမ်းမကရပြေစုံနေပြီ။ဒါကြောင့်အခုချိန်အရစားပြီ။ပမိုင်းပိတ်တော်ဝင်ယောမင်းစတင်ထမ်းဆောင်မင်းလောကကြီးရဲ့တိုက်ပွဲဝင်မှုတော့တော်ရတော့မယ်။ဘာရတိကျုပ်ဘာမှနားမလဲပါလား။တတတလုံးနားမလဲကြတယ်မင်းနားလေလား။ဘာရတိတို့ရှင်းပြမှာပေါ့ကွ။တကယ်တော့မင်းဟာစေတု္တရာပြည့်ရဲ့မင်းလောင်းပဲကွ။ဖြား အခု meeting နေနေတိုင်းနဲ့ဘာရတရဲ့တဲဆောင်လေးရှိရာထောက်ကပ်ပန်းကနေအွှင့်မြောင်ရွက်ကိုမျှောခြင်းတောင်စဉ်ထက်ထရဲ့ဟိုဘက်မှာကြောက်သားအဆောက်အဦကိုလှမ်းတွေ့ရတယ်။ရှင်အဆောက်အဦအဆုဝေယိုအမြင်ပိုင်းတောင်ဆောင်ပေါ်ဆီးမှုကြည့်ရင်ဘာရတကလက်ညှိုးညွန်ပြပြီးအဲ့ဒါစီတုဒ္ဓရာမင်းနေပြရောကြီးပဲကွ။တနေ့ကျရင်မင်းအဲ့ဒီကိုသွားရမယ်။မှတ်ထားရွှေဆက်ကြ။ရှင်သိလို့သားရဲ့ဘရင်တော့မှ ခွန်အားတို့ပညာတို့မစုံမဲတောမတူရအောင်ကအချင်းကမသိမ့်မဲတောတို့ကရင်ကိုယ်လုံးမှအဖြစ်မရှိရင်အစိမ့်လိုက်သားကောင်းလို့တိုက်ခိုက်ဖြည့်စီမှုခံရတတ်တယ်။ရွှေဆက်ကြအတွေးများစွာနဲ့ဝီနေစမှာဥဒိဗာအရှင်မင်းမြက်လောင်းလျာကိုယိုသိပါရတယ်။ဒါပေမဲ့အခုအရေးဖို့မအောင်ခင်မှာတော့တာမန်တို့တွေလိုနေထိုင်ဆက်ဆက်ဝင်ပြုတော်မူပါလို့ဥကောင်ညှုတ်ကမ်းပြီးတောင်းမစကားဆိုလေရာ โจโกอูอิโร่คารวะပြုတ်မလို့ပါဘူး။ကျုပ်ဟာတာမန်လူပါ။ဒါကြောင့်တာမန်လူတို့ပဲဆက်ဆင်မှာ။အခုဖြစ်နေတာကျုပ်ဘာဘိုးမနာမလဲရတယ်။ဘာတွေဖြစ်နေရလဲ။ကျုပ်ကဘယ်လိုဖြစ်ပြီ။ဘယင်လောင်းဖြစ်နေရလဲ။အဲ့တော့ရှင်းပြပါလား။ထို့ခါဥပုံနာ။ဒီလိုပါရွှေဆက် जा ။မောင်ရင်ဟာပကံဘယင်ရွှေလောင်းမင်းရဲ့မြောင်နှမ်းဆန်မိပြာတာတော့ပါပဲ။အခုပကံအုပ်ဆိုးနေရဲ့ထွန့်တွင်မင်းဟာရွှေလောင်းမင်းသားရဲ့ တောင်နှမ်းဆန်မိဘရားတာတော့ပါပဲ။ဒါကြောင့်မောင်ရဘရင်တာတော့မင်းသားတပပါပါပဲ။ရွှေလောင်းမင်ဒရာရတတ်တော်42ဒေါ်လာကြေးရ။လီနာယောဂဆွဲခဲ့ပြီးယောဂသေးလာတဲ့အတွက်သူနှဲ့ရဆန်ကင်းသူ့ရဲ့မြောင်နှမ်းဆန်မိဘရားတာအပတ်အနယ်အကြောက်မှာအင်မတန်ပူပန်ခဲ့ရကွ။ဘပြုတ်လို့လဲဆိုတော့မင်းကြီးရဲ့တောင်နှမ်းဆန်မိဘရားကောင်းရ။အင်မတန်မှဒေါသမန်းဆာအတတ်ကြီးမလာလို့ပဲ။အဲ့ဒီတောင်နှမ်းဆန်မိဘရားအရာ သူရဲ့သားတော်ထွန်တွင်မင်းသားရဲ့ထင်းနေ ਉ ။မြောင်နှမ်းဆက်မီပရရဲ့သားတော်မောင်ရင်ကတနေ့နဲ့တစ်ချိန်ချင်းလူယူမဆိုရတဲ့အတွက်မောင်ရင်ကိုငငယ်လေးတွေကအပြက်ရှင်းကျင်နေရ။ဒါကိုရွှေလောင်းမင်းရာရှိမိတဲ့အတွက်သူနဲ့ရမစံငယ်မှာ၃နှစ်သားအရွယ်သားတော်လေးဖြစ်တဲ့မောင်ရင်ကိုပိတ်ကင်းရာပို့ဖို့လက်ရဝဲဝင်းမှုဖြစ်တဲ့ကျုံနဲ့တားမင်ခဲ့အား။ဒီလိုနဲ့ကျုံဟာသွေးတောက်ရဲဖို့ဖြစ်တဲ့ဟော်ရီယလက်ဝဲဝင်းမှုဒိဗပါနဲ့ညှိနာမိ။ဘရင်နဲ့ရမစံငယ်၂ရက်အလိုမှာလေ။ မောင်ရင်တို့သားမျိုးပကံနေပြည်တော်ရဲကနေရုပ်ဖြတ်ခေါ်ထုတ်ခဲ့ရတယ်။ဘယင်ရဲ့အစီစဉ်အရတော့တားတော်အငယ်ဖြစ်တဲ့မောင်ယိုးတားတော်အကြီးနဲ့ပတိမခမဖြစ်ရပကံနေပြည်တော်ရဲ့ဝေးရာအရှိမြောက်ရကစေတုဒ္ဓရာစီပုံပြီးမြို့ပြနိုင်ငံတီထောင်လို့စေတုဒ္ဓရာထင်းနဲ့ဆိုးစံစီဖို့ပဲကွ။ဒီလိုနဲ့ကျုပ်ထိပ်ပါနဲ့မြောင်နှမ်းမိဗျာရီတို့ဟာသစ္စာရှိနောက်လိုက်အချို့ရံတွေနဲ့အတူတောတောင်အထက်ထက်မြေချောင်းအထက်တွေကိုကြော်ဖြတ်ပြီး ဟုတ်ရတောင်တန်းရဲ့အရှိဘဆူဆူဟာစေတုဒ္ဓရာရွာလေးမှာအချီချခဲ့အောင်ရဲ့မိခင်မိဖအိုင်း ਨੇ အတူပါလာတဲ့ကြောက်တန်ပဒံများရွှေစင်ရွှေသားတွေကိုနန်းစော့ရဲ့နေမှာတွားရောက်ရောင်းချပဲစေတုဒ္ဓရာမြို့ပြနိုင်ငံကိုတည်ထောင်ခဲ့တာကိုးဒါပေမဲ့မောင်ရဲ့မေတော်ပကန်းနေလှိုဝက်ထွက်ခွာလာခဲ့ရလူ young အပျိုတော်ထင်းမေခိုင်มาပါလာရဲ့အဲ့ဒီအပျိုတော်ထင်းမေခိုင်ဟာတကယ်တော့တောင်နှံဆက်မိဖအိုင်းရဲ့ ရှိုးမစုစုအားလုံးမသိခဲ့ဘူးမေခါရမြောင်နှမ်းမိပြားရေမောင်ရင်မမွေးခင်ခရေအယုံအတွင်းနေတော့စိတ်ထားရိုးဖြောင်းမင်းလူတိုင်းကိုသူ့လိုပဲယူဆတာတဲ့မြောင်နှမ်းမိပြားရေတန်တေးကနည်းနည်းမှမဝင်ခဲ့ဘူးဒီလိုနဲ့စေတုဒ္ဓရာမြို့ပြနိုင်ငံကိုထူထောင်ပြီးရတဲ့နောက်စေတုဒ္ဓရာနန်းတော်ရေမှာမောင်ရင်ကိုရှင်ကွင်ပိုက်ဘရင်လေးအဖြစ်တင်မြောက်ပို့မြောင်နှမ်းမိပြားရေဆီစင်ခဲတယ်အဲ့ဒီအချိန်မှာ၄နှစ်သားအရွယ်လောက်ရှိပြီ အဲ့လူညီလာခံခမ်းမယီရယ်မှာနန်းအပ်ပွဲကျင်းပခြင်းပါလေ။နန်းတော်ရဲ့ဘသူမှမတရားမဲခိုင်ခိုးသွင်းထားတဲ့တရှူတရှူဟာနန်းတော်ရဲ့အတွင်းဆောင်လာတဲ့ရုပ်တရက်ထွက်လာပဲ။ရှားစားပလင်ကိုစီးလိုက်တော့တာ။တကယ်တော့အကြံကြီးမတဲ့မဲခိုင်ဟာစေတုဒ္ဓရာမျိုးပြနိုင်ငယ်စတဲ့ကြရေကသူ့ပတ်တာတွေကိုပယံအလုကျမ်းသမားတွေအဖြစ်အလုံးဝင်စေပြီးနောက်တော့အဲ့လူတွေကိုနန်းဆောင်ရဲ့မဲ့တွေအဖြစ်အလုံးဝင်စေခဲ့တာ။အဲ့ဒီသူ့ရဲ့ဘတ်တော်သားရဲ့မဲ့တွေတရှူရဲ့အင်အားနယ်ပဲ။ နန်းတော်ဝင်စီပြီးတောင်နှံဆက်မိပြရဲ့တူမတော်စောမျက်နှတိကိုဘုရင်မအဖြစ်နန်းအပ်လိုက်တယ်ကွအဲ့ဒါနဲ့တပြိုင်နက်တည်းမြောင်နှံဆက်မိပြရဲ့သားတော်ကိုပါအပြည့်ရှင်းမှုจุစာတော့ကျုံတဲ့ဒိဋ္ဌပါတို့ဟာသူတို့ရဲ့ယင်အားကာကွယ်ပြီးမောင်ရင်တို့သားမျိုးကဲထုတ်ဖို့จุစာတယ်ဒါပေမဲ့သူတို့ရဲ့ဘဒါတွေတချို့ရရဲ့လက်ချက်ကြောင့်မောင်ရင်ရဲ့မယ်တော်မြောင်နှံဆက်မိပြအယာနန်းတော်ရဲ့အနောက်တကာအထွက်မှာပဲကံတော်ကုံရရှာတယ်ကွ ကျုံနဲ့ဒိဋ္ဌိပါလေမောင်ကြီးတို့ပဲမြားရောင်ကိုကဲထုတ်ခဲ့ကြတာအဲ့လိုကဲထုတ်ပြီးရတော့ဒီပါရတ္ထရဲ့ခြံမှာလာဖွက်ကြတာဒီပါရတ္ထဟာမြောင်နှမ်းဆက်မီပြရဲ့အကူဝင်းခွေတော်တယ်ဒါကြောင့်ကျုံရဲ့ဒိဋ္ဌိပါရဲ့ဒီရပါရတ္ထရဲ့မဟာပြူဟာအစီအစဉ်ုံစတင်ခဲ့ကြတယ်ကျုံတို့ရဲ့ပန်းတိုင်ရတော့မောင်ကြီးတို့စိတ်တို့ဒရာတီနယ်ပြင်တင်မှုပဲဒါကြောင့်လဲကျုံနဲ့ဒိဋ္ဌိပါအဝေးကနေအရောက်ရောက်ပြီးပါရတ္ထရတော့ မင်းညီမသားတို့တတ်အပ်တဲ့အထာရတ38ရဲ့အပြင်အထူးပညာရပ်တွေကိုပါသင်ကြားပေးခဲ့တာပဲ။ဒါလို့လဲဆိုတော့စေတု္တရာမျိုးပြနိုင်ငယ်တိဆောက်ကြတဲ့ဟာမြောင်နှမ်းမိပြရဲ့ရှေ့တော်မှောက်မှာကျုံတဲ့ဒိဗပါသစ္စာရည်တအတိတ်ထံခဲကြရတယ်။မြောင်နှမ်းစက်မိပြရီကို따မိပေါ်ဘယ်တော့မှသစ္စာမဖောက်ဘူးလို့သစ္စာရည်တောက်ခဲ့တယ်လို့စေတု္တရာဌိနေဟာမောင်းရင်အတွက်ပဲဖြစ်ရမယ်လို့အတိတ်ထံပြုခဲ့လို့ပဲ။ဒါကြောင့်အခုလိုမောင်းရင်ကို စေတုထရာထင်းနဲ့မရရကျုပ်တို့ကစောင့်ကျင်းပေးဖို့စီမံရတာကွတ í တော့ဒီနေ့ပဲစေတုထရာမြို့ပြနိုင်ငံဘက်ကိုလိုက်ခေရမယ်။မောင်ရင်ကမြို့တော်တွေကိုရုပ်ဖြတ်ပြီးဝင်ရမယ်။နန်းတော်ထဲမှာတနိနီနဲ့အမှုထမ်းခွင့်အောင်ကျိုးပန်းရအောင်လဲ။အဲ့လိုကျိုးပန်းတဲ့အခါမှာဟော်ရီနန်းကလေးကအတန်းနိုင်ဆုံးကိုညီမှုပြေးလိုက်မယ်။နန်းကလေးကတော်ဝင်တဲ့တော့ကကြစ်တဲ့အဖြစ်နန်းတော်ထဲဝင်ထွက်ခွင့်ရထားပြီးနန်းကလေးကကျုပ်ရတူမှာပါ ကျုပ်ရဲ့တူမမဘသူမှမသိတာ။မောင်ရရောနန်းကလေးရပါနန်းတော်ထဲရောက်ပြီးတဲ့အချိန်မှာမောင်ရဘရင်မစိုးမျက်နှာတည်းကိုတက်ဖြတ်လုပ်ကြံရမယ်။အခုခေတ်မျိုးပြနိုင်ငံတွေမှာဘရင်တို့တည့်ရသူပဲဘရင်ဖြစ်ခွင့်ရှိတယ်။ဒါကြောင့်လက်ချီအုပ်ထုတ်ပြီးဘရင်မပွဲခဏတဲ့စိုးမျက်နှာတည်းကိုမဖြစ်မနေလုပ်ကြံမှာ။နန်းကလေးရမောင်ကြီးကိုပြင်ပကျုပ်တို့ရဲ့ထလန်တရှိုးအင်အားစုတွေနဲ့အဆက်တည့်ပြုလုပ်ပြီးလိုက်မိမယ်။အခွင့်တားတာနဲ့ ပရမလုံနေစောမြတ်နဲ့တီကိုလုံချင်မှာမောင်ရရဲ့လုံချင်မှုအောင်မြင်ပြရနဲ့ကျုပ်တို့ဖတ်တော်သားတွေဟာနန်းတော်ရဲ့ရာသပလင်ဝင်စီပြီးမောင်ရကိုနန်းတင်မယ်ရွှေဆက်ကြအနေနဲ့မွေးသမီးခင်ယူရှက်ရက်ဆက်သက်ဖြတ်ခေကြတဲ့မေခိုင်တို့လူစုတွေတွေကြွေဆက်ကလစားချီလို့စင်နှင်းထဲမှာပြင်ပြစွာဖြစ်ပေါ်သွားတယ်ထို့နောက်မှာတော့ရှေ့လို့ရမဲ့အစီအစဉ်တွေဆောင်းရမ်းရှောင်းရမ်းနေတတိပြုစီအရာတွေကိုဆက်လက်ဆွေးနွေးနေရနန်းကလေးဟာ ထူးထူးကြကြတတိပီစကားပြောတယ်။ဘယင်းမစောမြတ်ဏ္ဍီနဲ့တွေ့ကြုံဆစဆံတဲ့အခါမှာသူ့ရဲ့မာယာကွန်ရက်တွေမဝင်တော့မောင်ကြီးအထူးတတိထားလိုက်မယ်။ဘပြုတ်လို့လေဆိုတော့စောမြတ်ဏ္ဍီနဲ့တွေ့ကြုံပြီးရောင်ကြားပြူလိုက်တာ။သူ့ရဲ့မာယာကွန်ရက်ကလည်းရှုံးမထွက်နိုင်လို့ပဲ။ဒီလောက်တော့မယ်လား။ဟုတ်တယ်။အဲ့ထက်တောင်ပိုလိမ့်မယ်။မောင်ကြီးအထူးတတိထားမှုလို့မယ်။ကျုပ်ကတမားရိခိုင်အောင်ဘာရသေးရအထက်တက်ကက လေးကျင့်ပြီဒါပါမိမတယောက်ရဲ့မာယာညှုတ်တွင်တဲ့ကျုပ်ကဘယ်တော့မှသစင်းမဲ့သူမဟုတ်ပါဘူးပယင်းမစောမြတ်နဒီရဲ့မာယာညှုတ်တွင်မှာသစင်းသွားတဲ့ယောက် जा ပြူရ aya သစူးမရှိဘူးစောမြတ်နဒီဟာဘယ်မင်းပြူမင်းလွင်哦မကျင့်ရတော့အဖြစ်မရွေးချယ်ဘူးယောက် जा ပြူတယောက်ကိုသူ့ရဲ့မာယာနုံနဲ့ဆွဲနှိပီလို့ရှိုးအီလိုက်တနည်းနဲ့တပည့်လေးရှိရဲ့မောင်ကြီးရဲ့ပွဲကြီးပွဲကောင်းဆောင်ရအောင်ပါမို့တွေးရင်းနဲ့ရှင်းခုံလာမိရဲ့ လာရှိပကံတီနော့ဆိုးဆန်နေရထွန်တွင်မင်းရဲ့နမဝံခွေတော်ဆက်တဲ့ဘယင်းမစောမြတ်နဲ့တည်းရဲ့လက်ထက်ဟာစေတုဒ္ဓရာမျိုးပြနိုင်ငယ်ကိုပြန်လည်ရရှိစေဖို့၃ရလုံးလုံးနေရညပါတာမင်စည်းဝေးခြင်းပြုခဲ့ကြရတယ်တနေသော moment မှာဥပုံနာနဲ့တူမဖြစ်သူနန်းကလျာတို့ဟာစေတုဒ္ဓရာရွှေမျိုးတော်စီကိုထွက်ခွာသွားတယ်နောက်နှစ်ရဲ့အကြမှာတော့ဥကြီးတော်ဘယက်တဲ့ကိုကတော်နှုတ်ဆက်ပြတဲ့နာဥတိဘနဲ့အတူခရီးနှင်ခဲ့ကြတယ် မြူတကားဝင်နေအချားတော့ကုန်တဲ့ခေးတော प प ်နဲ့တူဝင်ရောက်ပေပြလေ။ဖော်လုံးအဖြူကောင်းမှပေါန်တာပဲ။အဖြူရဝုန်းရုံပပရဲ့ဆင်မြန်းထားတဲ့ရွှေဆက်ကြောမြူးဆောင်ရမျက်တော်ဟာတားမြင့်စစ်စစ်ချင်းပြူတယ်။အမောင်လူလည်းတင်းရပတူလဲဘယ်အရက်ကလာလဲ။တင်းရဝစ်စားစင်မူဟာထူးကြလာပါလား။ကျုပ်ဟာရှာမညာတိုင်းဘက်ကလာတဲ့ဟူရာနှက်ခက်စရာတယောက်ပါ။တရတဲ့ကြရလာတဲ့နှက်ခက်စရာလို့ယူကြည်သွားပင်။ စားစိတ်ထခြင်းကိုလေးစားအမူအရာနဲ့ဖိရှားပေးလိုက်ကြတယ်။စေတုဒ္ဓရာမျိုးလဲเสียစီကားလာတယ်။စေရဲမုန်းဆန်တဲ့စံပါဝင်ထိုင်ပြီးမနှက်စာအစာပြေပြည့်စားတော့နေစင်ပါ။အတန်ကြာတော့မျိုးလဲပိုင်းเสียမောင်းတန်တတူကြားရပဲ။တဘိုးခက်ရမုတ်တန်တွေကြားရလေ။စေတဲ့အချို့မှာသူတို့ရဲ့စအောင်ကပြက်ကတိတိမ့်မီမောက်ထုတန်တဘိုးခက်ရမုတ်တန်တို့ကြားရစီကိုကတုတ်တဲ့ပြေးလွှားကြတယ်။သင်တို့စေတဲ့ငါစောလိုက်လား။ စန်းရှင်啊ကိုရင်မသိသေးဘူးလားဒီနေ့မနေ့18နိုင်နဲ့နှစ်ပတ်တိတိမှာကျုပ်တို့ရဲ့ဘယင်မှာမင်္ဂလာကံတော်မှာနန်းစံတဲ့14နှစ်မြောက်အဖြစ်ခေါင်းစည်းမင်္ဂလာပွဲပြုလုပ်တော်မူမယ်လေ။အော်ဘယင်မကဒီလိုပဲတစ်နှစ်တခါခေါင်းစည်းမင်္ဂလာပြုတက။ဟုတ်တယ်လေ။နန်းတော်ရကထွက်ခဲလိုက်ရဲ့ဘယင်မဒီလိုနန်းပြုံထွက်ပြီးမင်္ဂလာအမှုပြုတိုင်းမြို့သူမြို့သားတွေကတဝရောက်ကြွဆုဂါရဝပြုရတယ်။အ ਨੇ ဆုံးတအိမ်တယောက်တော့တွေ့ရတယ် မတော်ရောက်ခင်တရင်မောက်စန့်ကျင်ရဲသူအဖြစ်ခေါင်းဖြတ်ကုမြက်ခံရတယ်။ထို့နောက်မုတ်ဆန့်ရှင်လဲထွက်ခွာသွားလိုက်တယ်။ရွှေဆက်ကြစိတ်မတတ်သားစွာခေါင်းဖြီးပြင်းလိုက်ပြီးတော့မုတ်ဆန့်ကျင်မေးဆက်ပြခဲ့တဲ့မြက်ခေါက်ဆောင်ထားတဲ့နေရာကိုလှမ်းကြည့်လိုက်ရောထို့လူနေရာဟာလှမ်းကြည့်နေရုံတွေ့ရတယ်။ထို့လူနေရာရှိရာကိုခြေလမ်းကျဲနေနဲ့ရှောက်သွားလိုက်တာထို့လူနေရာဟာစိမ့်စိမ့်ကြည့်နေတယ်။ခြေဆက်ကြသူတို့နေရာရဲ့ရှေ့အရောက်မှာခြေလမ်းကိုရက်တန်လိုက်ပြီး ဆ <S ess> ောင်ရုံးဒီမှာပါလုပ်နေရတယ်။ကျုပ်တို့ရဲ့ဘီရင်မခေါင်းစိမင်္ဂလာပြူရစီမတော်သေးဘူးလား။တော်ကြခေါင်းဖြတ်ခိုင်းရမယ်နော်လို့ခက်တီးတီးပြောလိုက်ပြရတော့လူအများဥတီသွားရပကောရွှေဆက်ကြလဲထွက်ခွာလေရာမြက်ခမောက်တဲ့လူနေရာမှာပစအဟောင်းသားနဲ့ဂျင်ခဲ့တယ်။၄တောင်းဆက်ဆက်တီရှိရဲ့ကံတော်မင်္ဂလာဟာမြို့လေဥယျာဉ်ထဲမှာတီရှိပြီးအနာတစ်ဖက်ကိုစဲတာများရှိပြီးကံပောင်ပပတ်လဲကိုရှောင်းစုံကျောက်စရစ်တို့နဲ့လှပစွာအနာသက်သာတယ်။ မင်္ဂလာကံတော်ရဲ့အနောက်ဖက်ကံပေါင်းပကားလွဲပြီးစံတဲ့မျက်နှာစာ၃၃တန်းမှာလူသူပရိသတ်တွေပြည်နေတယ်။ကံပေါင်းပိတ္တရှာမင်္ဂလာမန်တပ်ရှိရာစီကိုကော်စောအနည်းအောင်ခဲနာရာ၎င်းဟာဘယင်မကြွလာမယ်မင်းလန်းပဲဖြစ်နေတယ်။ရွှေပြည်အဖြစ်ဘယင်မရဲ့လုံခြုံရေးစစ်တီနေရတာမင်းလေးရဲ့ဝဲရာကြာဖို့တွှွမ်းွှွမ်းဝိရင်ဘယင်မကြွလာမယ်မင်းလန်းပေါ့လူသူပရိသတ်ကြုံမကြလာစီကိုတတိပီရှောက်လန်းလာတယ်။ ဖခင်မရဲ့ဝေါ်ရင်အားတောင်ပတ်မဟုတ်အာဝင်လာလေရာစောင့်စားနေသူတွေမှာပိုးပြီးအုပ်ကြကြဖြစ်လာတယ်။ရွှေဆက်ကြရက်နေတဲ့နေရာခက်လန်းလန်းရှိအဖေါ်အိုတရားမှာနောက်ကလူအုပ်ရဲ့ရုပ်တရက်စောင့်တို့မှုကြောင့်ကိုကုတ်ကိုမထိုင်းနိုင်ပဲရှေ့ကိုဟထိုးလဲကြသွားတယ်။ဟာဒီအဖေါ်ကြီးပါရှုပ်တာလဲ။မင်းလန်းအတိုင်းလျှောက်လာတဲ့ခတ်ထွားွားလုံကြုံကြီးရဲ့မှာအဖေါ်အိုရဲ့ကြောပေါ်ကြာပေါ်နဲ့နှစ်ချက်စင်ရိုက်လိုက်ရာရိုက်ချက်ကပြင်းလာကြ။အဖေါ်အိုရဲ့ကြောပြင်းတဲ့ lambda no oppa twi saeng no wa taphie phie ah, da ja dae pwai khu thi ma tha deu kae ha pyein tha nae yae chet de ya apha o ye jao pye mwa tha phee ja yaul dae to do shye ji ni deu de ya hwin swe hwin ta ye du mi shi shwe sa ja ma a nei sa kan apha o ye aphe so ji mnae ya do be da jao min lae ma bo yote ye lae thwae lai pi apha o si ja yaul dae ja poke loe ta bae nae ဟဆုပ်ဆွဲလိုက်တယ်။မင်းကဘာလူပါวะလဲ။တေဖို့ပြေစံ။ကြာပုတ်ကိုလွတ်လိုက်ပြီးခါမှချိန်ထားတဲ့တရှိယကိုဆွဲထုတ်လိုက်ပြီးတော့အာပတရလွှဲချခုတ်လိုက်တယ်။ဓာတ်ချက်ကိုရှောင်းလိုက်ပြီးရင်တော့ tủ ရင်ဘက်ကိုကန်လိုက်ရ။လူထွားရဲ့မြတ်ချီမှာပလက်လန်ကျသွားတယ်။ထို့အကအားတခြားလုံးကျုံရဲ့မြတ်တွေကဆောင်းထားရဆွဲထုတ်ပြီးရွှေဆက်ကြဝိုင်းခုတ်ဖို့ပြေးလိုက်။ ရှလိုက်ကြစမ်းရေရွတ်တက်တက်ဖြစ်နေတဲ့တပွဲကိုရက်တက်မှုအမိတ်ပိလိုက်တူမှာရွှေဝေါ်ရင်ပေါ်ကစေတုဒ္ဒရာရဲ့ဖခင်မသူမဟာဝေါ်ရင်ကိုရက်တက်စီပြီးတဲ့နောက်ရွှေဆက်ကြအောင်ဆူဆူယည်ကြီးပြီးတော့သူမရဲ့အကြီးအဖေါ်ဦးစီရောက်သွားတယ်အဖ ాయి ကျွန်တော်လာရလမ်းမှာအနောက်အပ်ရပြတာဟာရှားစွေပေးတဲ့နေဖြစ်မင်းသိတယ်မို့လားအရှင်မကိုနောက်ဆက်လို့မဟုတ်ရပါ नौ กะลุอุกะตโลอရှင်มาจั่วละเนแลนบอแล่จะไมย่าละบาคว่นลุตတော်မူบาต ेन อะဒီเนียอบ้าจ่องยอกเนอะละตีลุลุอิอออจ๊อกเจ๊ะဖြစ်เนียเนียะမျိုးต ेन ลุตะจ้าวออห่าชောင်เต็นเนะมะหูหล่าแห่มาอရှင်มาจนอမျိုးมาตาตียวมิခင်มุซูมาบาตาผิดตุต้องยะหลงหลงพะยานาเบอัยย่ามะถ่านายลุตุโกสาอရှင်มาอูจูซูลายอกย่าละบาแก้วตวาทต ेन ดิเนียอะนี่ถั่วตวอรอ ဖခင်မအ so it ေ so ာ်ဟစ်မောင်းထွက်လာရအဖွားဦးလေတုံတုံယင်းနဲ့လူအုပ်ကြားထဲတိုးဝင်လေတော့ဟာလူအုပ်ကဖေးဥရှောင်းပေးပြီးလမ်းဖိတ်ပေးလိုက်ကြတယ်ထို့နောက်ဖခင်မရဲ့မျက်လုံးအကြည့်ရောရွှေဆက်ကြစီရောက်ရှိလာတယ်သင်ဟာကျွန်ုပ်ရဲ့လုံခြုံရဲမကုတ်တိုက်ခိုက်နေတယ်အဲ့ဒါရာဇဝတ်မှုပဲဆိုတော့မတည်ပေဘူးလားအဲ့လိုရာဇဝတ်မှုအတွက်တည်ရန်စီရင်ရတယ်ဆိုတော့မတည်ဘူးလားအပြစ်ရှိရင်တော့ရှားဇဝိပေးတင်ပါပါဒါပေမဲ့ ကျွန်တော်မျိုးမှာအပြစ်မရှိပါအရှင်ပါ။ဘာအပြစ်မရှိဘူးဟုတ်လား။ဘာလို့အပြစ်မရှိရမှာလဲ။မမအဖေါ်ဦးတော်စာနာပေးဝင်ရောက်ရည်တည်ပေးမိရမှုအပြစ်ကျူးလွန်ခြင်းမဟုတ်ပါဘူး။အဖေါ်ဦးမှလည်းအပြစ်မရှိပါ။သူကဘယင်မောက်ကျူဖို့လာတာဖြစ်ပါတယ်။နှောက်ရှက်ဖို့လာတာမဟုတ်ရပါ။လုံကျိုးရေးရမတူ啊လဲ။သူတို့ရဲ့တောင်းရင်သူတို့ထမ်းဆောင်တာမှမဟုတ်အပြစ်မရှိပါ။အော်ဒါဆိုအဖေါ်ဦးတွန်းလိုက်တဲ့ကာလာသားရမှာပဲအပြစ်ရှိရယ်ပေါ့။ဟုတ်လား။ ကာလာတာတွေရလေအရှင်မရဲ့အလှ哦တနေ့မှတခါနီနီကက်ကဖူးတွေ့ခွင့်ရတာမို့သူ့ထက်ကကြည်လို့ဆိုနဲ့တိုးဝင့်မိတာဖြစ်ပါတယ်။ဒါကြောင့်သူတို့မှလည်းအပြစ်ရှိပါ။အော်ဒါဆိုဘသူမှအပြစ်ရှိလဲ။မှန်ပါ။အရှင်မမှပဲအပြစ်ရှိပါတယ်။ဘာပြောရင်နေပါဦး။ဘာဖြစ်လို့အပြစ်ရှိရလဲ။နှိုင်းလာပါ။အရှင်မပူရိတာရောက်ကြတယ်။ဆွဲမက်နှစ်လိုလာ哦လှပချောမော ပြုံမြင့်နုနယ်နေတာအပြစ်ပါအဲ့ဒီအလားတောင်လူငယ်ကာလာသားတို့ဟာတိုးဝှေ့မိရနဲအခုလို့ဖြစ်သွားရတာပါအရှင်ပါဒါကြောင့်ချောမောလွန်းတဲ့အရှင်မမှာအပြစ်ရှိတာတင်းလျှောက်ရခြင်းပါျောအမောင်ကကျွန်ုပ်ကိုတော့တရက်ခန့်ရှာလိုက်တည်တာဟိုရှိစီဒီလိုမင်္ဂလာယူရမယ့်နေမှာမင်္ဂလာတရားတော်နေအညီခံတီစဒီကန့်ချင်းတရားတော်ဒါထုံမုန်းစီလို့တယ်ကျွန်တော်အားလုံးခွင့်လို့တယ် လွန်စွာပြက်သားရက်ဆက်တတယ်လို့နာမည်ကြီးရဲ့ဘယင်မဆောမြင့်နဲ့တည်းရဲ့နှုတ်ပြမကြားစပြုတဲ့ခွန့်လွတ်တဲဆွေစရာကိုကြားရလို့သူ့ရဲ့လုံကြုံရေးစိတ်တွေရလွဲပြီးလူတို့ပြိတက်ကြီးစိတ်တက်တာရတော့ပုံနဲ့တပြင်းချလိုက်တဲ့တွင်ပေါ်ထွက်လာတယ်။ထို့နောက်ဘယင်မဝေါ်ရင်ုံရှို့ဆက်တော်ပုံအမိပေလာရာရှို့ဆက်လန်းသွားတယ်။ဝင်ကျင်ရလူတို့ပြိတက်တွေကရွှေဆက်ကြော်တူတူတိတ်ချီချူးမစုံတော့ပင်ထို့စဉ်ရွှေဆက်ကြော်ရဲ့လက်မောင်းတစ်ဖက်ပေါ် ပစုံတယောက်ကစုတ်ကန်လိုက်ပြီးအနားကိုကပ်ပြီးတော့အနီရောင်သစ်စာလို့ပြောလိုက်တယ်။ထို့သူကအသက်၄၀ကျော်ရှိနှုတ်ခမ်းဝဲကကနဲ့အသားညိုညိုလို UI တယောက်ဖြစ်ပြီးထို့လူကြီးပြောလိုက်တဲ့စကားလုံးမှာရွှေဆက်ကြဥဒိဗဥပုံနာနဲ့နန်းကလေးအရိုတောင်အောင်တိုင်မင်းမင်းတို့လူစုလှုပ်ဝက်စီယုံထားရဲစေတုဒ္ဓရာမြို့တော်ရဲကဘတ်တော်သားအချိုနဲ့လှုပ်ဝက်စက်တွေကိုတတ်မှတ်ထားတဲ့ပထမစကားဝက်ပဲဖြစ်လေရဲ့ ရွှေဆက်ကြာကထို့သူစိမ့်စိမ့်ကြည့်လိုက်ပြီးတိတ် जा ဖို့ဒုတိယစကော်ဝါကိုသူချောင်းရုံပြောလိုက်တယ်။ထားရမှာနေမလား။ထို့အခါလူကြီးတတိယစကော်ဝါကိုတိုးတိုးပြောလိုက်တယ်။သစ္စာမနေမယ်။ထို့နောက်လူကြီးလူအုပ်ကြားတယ်မသိမသာတိုးထွက်သွားရ။ရွှေဆက်ကြာလည်းဘယင်မရှိအောင်လှမ်းကြည့်လိုက်ပြင်းကလူကြီးရဲ့နောက်ကခက်ခွာခွာလိုက်သွားတယ်။ထို့အချင်းဘယင်မမမင်္ဂလာမန်းတက်တဲ့ရှိစောက်ဖြူသွားကုန်မှာထားလိုက်ပြီဖြစ်ပြီ။ သူမရဲ left left ့ဝဲရရှိပုံနာပြူပုံနာညူနှုတ်ကခရူသိန်းတို့ကိုပြိုင်တူမှောက်လိုက်တယ်။ခေါင်းစီမင်္ဂလာအခန်းသာစတင်တော်မယ်။အနောက်ဖက်မှောက်ကထွက်မဲ့ပြူလိုက်တော့မြင်းခေါက်ဆောင်တဲ့သူတယောက်ကရှေ့ရဖြတ်ခနဲပိတ်ရက်လိုက်ပြီးမိစွေဖဲတော်မလို့လဲမင်္ဂလာအခန်းသာစတော်မယ်လေ။ထူထူမောကြည့်လိုက်တော့ဈေးထောက်မှာဆဆော့တွ့ခဲ့ရတဲ့မြင်းခေါက်ဆောင်တဲ့သူနှစ်ယောက်တည်းကတယောက်ဖြစ်ကြောင်းသိလိုက်တယ်။ ကျုံမှာစ Йо ကာရှိရဲဗျခုစီးပေါ့ချင်လို့ဟိုရီချုံနာမှာပေါ့လို့ရမလားအာပဲရမှာလဲတင်ရဇဝစ်တင်တော့မှာပေါ့ဒါပရင်မရဲ့မင်္ဂလာပန်းချင်ထဲမှာဗာမှတ်လို့လဲဒါကြောင့်အပြင်မှာသွားပေါ့ဖို့ဥယျာဏော်တွေကထွက်တာပေါ့တင်ခွင့်ပြရင်တော့ဒီနားမှာပဲပေါ့လိုက်မယ်ဟာတော်တော်ရှုပ်တယ်လို့ပဲသွားသွားရွှေစက်ကြပြုံးစိစိနဲ့ဥယျာဏော်တွေကထွက်လာရထူလူမှာမျက်နှာရှုပ်မဲ့ပြီးကြံ့ရဲခဲ့တယ် ရေဆတ်ကြရရဲ့အဆက်တွေလူရအနောက်ဖက်မှာဦးနဲ့ခက်လန့်လဲရှိလမ်းပေးရရေဦးစင်မှာရှေးခတ်တော့ဟန်ပြရင်မရောမလဲနဲ့စောင့်နေတယ်။အနားရောက်တော့ရေဆတ်ကြတော့လို့မိလာတယ်။ဟုတ်ပါတယ်။ဦးရဘသူပါလဲ။ကြုတ်ကဦးအိင်တာပါ။အော်ဟုတ်ပြီ။စောင်းစီရရေဦးအိင်တာလား။ဟုတ်ပါတယ်။ဒါတက်ကြုတ်ကိုဦးအိင်တာကဘယ်လိုသိနေရလဲ။ မောင်ရင်ဘလိုဝစ်စားလာမလဲရွှေရိုတမြဘလိုဆိုတာကိုမနည်းညပဲနှန်းကလေးအားကျုပ်ကိုပြောထားတယ်လေကျုံမောင်ရုံထောက်မြောဆောင်စားနေတော့မောင်ရင်မင်္ဂလာဥယျာန်တော်ထဲဝင်သွားတာတွေ့ရလို့နှောက်ကလိုက်လာတာစစကအပြုတ်မှုမျိုးကိုမောင်ရင်မလုပ်တဲ့အောင်ကျုပ်အာလုံးမြင်နဲ့ကြားတယ်ကံကောင်းလို့မောင်ရင်ရစွတ်ပြေရလွတ်သွားတာအဲ့ဒီဘရင်ကအတိမ်အဆောင်လောဝခဏမပေါ်မောင်ရင်တော့အခုနေ့တခုခုဖြစ်သွားရင်ကျုပ်တို့နှိမ့်ရှည်လာများတိဆောက်တာရရှိမှန်းချက်မဟာပြူဝ ayi တစ်ချက်တည်းနဲ့ပြိုလဲသွားမှာနှောင်ကိုလှိလျောရင်တွကျိုးစီမဲ့စိတ် lambda မှာအလုံးမျိုးမလုတ်ဖို့တတိပေးပြစေ။ကောင်းပါပဲ။ကြုံဆင်ခြင်းပါမယ်။ထိုးနောက်မကြမိမှာမျိုးတော်ရဲ့ပဟုလမ်းမကြီးတနေရာရှိဆောင်းဆရာရဲ့ဥအိန်နာရဲ့ကိုရောက်ရှိသွားတယ်။ရွှေဆက်ကြဆောင်းဆရာရဲ့ဥအိန်နာရဲ့အိမ်မှာပဲအနားယူနေတာရဲ့ဥအိန်နာနဲ့ရွှေအစီစဉ်တွေကိုဆွေနှီးတိုင်းမင်းနေရယ်။အကြီးကြီးကစောမျက်နှာတွေကိုတုတ်တင်ရှင်းလင်းမိ။ နိုင်းน้อยတစ်ခုလုံးစီမီဖို့ပဲကျုံတဲ့နန်းကလေးအားတော့အမောင်းရဲ့မမဲအပေါ်အခုထိတန်ရုံးစီရှိနေရလူဟောင်းအချို့တို့တို့တတေးစီယုံပြီးတာပဲဒါပေမဲ့စောမြင့်နဲ့တီကိုနန်းချပဲမြောင်နန်းမိပြရဲ့ဒါတော့မင်းသားလေးကိုနန်းတင်ဖို့အစီအစဉ်ရှိတဲ့အကြောင်းသာကျုပ်တို့ရဲ့လူတွေကိုပြောထားတယ်အဲ့ဒီမင်းသားလေးကအခုထိကံဘောဆတဲ့တနေ့ရက်မှာလှုပ်ဝက်နေထိုင်နေရလို့ပြောထားတာမင်းသားလေးဒီနေ့ပြီးတော့ရောက်နေတယ်လို့ဘယ်သူမှမပြောထားဘူးညနေစောင်းအချိန်မှာတော့အိမ်ရှိကို ဒီလိုလက်အစီရောက်လာပြီ။သူမကပကံသူတို့လိုဝစ်စင်လာပြီးတော့တပည့်စုထုံပြီးစပယ်ပန်းကုံးလေးတကောင်ကိုရစ်ခွေပန်းထားတယ်။မောင်ကြီးမနဲ့တော့ကဖခင်မရဲ့ရွှေဝေါ်တော်နောက်ကအပြူတော်အုပ်စုနဲ့တူကလျာလေးပါတယ်သိလား။အပြူတော်ထိုင်းမယ်ခါရင်တိတ်လဲမလျှောက်နိုင်လို့သူ့ကိုယ်စားအပြူတော်အုပ်ကိုထိုင်းပေးဖို့အကူညီတောင်းလာနေလိုက်လာ။ဒါကြောင့်မောင်ကြီးရဲ့ဆုံစာကေကအဆအဆုံးတွေ့လိုက်ရတယ်။ ခုပဲအဲ့ဒီကိစ္စထပ်ပြောနေရတာကလေး啊မလို့အပဲစဉ်စားမှုတွေထပ်မလုပ်နဲ့လို့လမ်းကုလက်မှာရာဇဝေပေးတဲ့မှာဆိုလို့လေအင်းဦးကြီးပြောတာဟုတ်တယ်ဒါပေမဲ့မနဲ့တော်ကမောင်ကြီးစဉ်စားလိုက်တာလူမိုက်ကံကောက်ဖြစ်သွားပြီပါလဲလူမိုက်ကံကမောင်ကြီးရဲ့မနဲ့ကလို့ရရာဇဝေပေးပြီးလုံးဝသိမဲ့လို့ရမျိုးမောင်ကြီးမို့လို့သိမြင့်လို့ဆိုအဲ့နေရာမှာပဲကောင်းပြက်ပြီတကယ်လူမိုက်တွေရဲ့အလုပ်မျိုးမောင်ကြီးလုပ်ခဲ့တာပဲဒါပေမဲ့ လူမိုင်းကန်ကဖြစ်သွားတယ်။ဘာဖြစ်လို့လဲဆိုတော့ဘယင်မမောင်ကြီးကိုထတ်တွေ့ကျင်နေတဲ့ဆင်နာပြင်းပြနေတယ်။ခေါင်းစိမင်္ဂလာပဲသပင်ပြီလို့နန်းတော်ပြန်ရောက်တော့ဘယင်မတလဲယောအတွင်းဆောင်တော်နဲ့ခေါ်ပြီးပြောတယ်။မနှစ်တော့ကကြောက်ပလူတစ်ချက်တည်းနဲ့လဲချောက်ကန်လိုက်တဲ့ကုလူချောက်တဒိပြွမိလားတဲ့။ဒါနဲ့ကလဲယားတဒိပြွမိတာပေါ့လို့ပြောတော့ဘာလို့လဲမသိဘူးတဲ့။အဲ့လူရဲ့မျက်နှာကိုတခင်မရဲ့မျက်လုံးနဲ့မှစွဲနေရဲ့တဲ့။သူ့ထတ်တွေ့ကျင်နေတဲ့။အဲ့ဒါကလဲယားတို့အတွက်တော့ အကွက်ကောင်းမှဲမှော်ဝင်ဟုတ်လိုက်လေဒါဆိုရင်မောင်ရင်ရွှေနန်းတော်ရဲ့ရောက်ဖို့အတော်နီးစက်သွားပြီ။ तू ကတွေ့လို့ရတဲ့ဆိုရင်တွေ့ဖို့အခွင့်အရေးရှိရောမောင်။နေုံမှော်ဝင်ရွှေနန်းတော်နဲ့နီးစက်ဖို့အခွင့်အရေးတော့ရှိတယ်။ဒါပေမဲ့စွန့်စားရမယ်။ကျောက်ဘလူးကမောင်ကြီးကိုအတော်အမကြီးမနဲ့ဖြစ်နေရ။သူ့လူပုံအလဲမှာလဲကျသွားတော့တိုက်ခိုက်သွားတယ်မောင်ကြီးကိုအခဲမကြီးဖြစ်နေရ။ဒီတော့ကလျာတခုမင်းမဲမောင်ဝင်ကျောက်ဘလူးနဲ့ရှင်ပြိုင်တက်ဖို့ရဲလား။ ကြောင်ရံမဖြစ်ခြင်း။ဒါပေမဲ့ယောက်ျားချင်းတရားမျက်နှာတတားရှင့်ပြိုင်ပတ်ပတ်ဖို့ဝင်မလေဘူး။ကြောင်ဘလူမကလို့တန်ဘလူပဲဖြစ်ဖြစ်။ဟုတ်ပြီ။ဒါဆိုနန်ဟင်းပြင်မှာအထူးလက်ဝိပွေကျင်းပါနိုင်အောင်ကလျာလုံးပန်းလိုက်မယ်။ဘယင်မကိုယ်တိုင်ရှူစားမဲ့အဲ့လိုတော်ဝင်လက်ဝိပွေအိမ်မှာမောင်ကြီးကအနာရတော့ရင်တော့ကလျာရဲ့အရေးတော်ပုံရင်တဝက်အောင်မီပဲ။ဒါကြောင့်အဲ့ဒီပွဲကိုဖျက်မြောက်စီကြင်တာ။ပြောတော့ပြောရတာပါ။မောင်ကြီးတခုဖြစ်သွားမှတော့လေကလျာစိုးရင်တာပါ။ ဖြစ်ပါမလားမောင်ကြီးရေကျုပ်အတွက်ဘာမှစိုးရိမ်မှုမဖြစ်နဲ့ကျုပ်ကတောထဲတောင်ထဲမှာဝဲဝွန်တွေနဲ့တပုတ်လေးနေတာသူလူလူချင်းဆိုရင်ဒီစဖို့မှာမှုစရာလုံးဝမရှိပါဘူးကလျာပြောတဲ့အတိုင်တောဝင်လက်ဝိတ်ပွဲပြင်အောင်လုပ်လိုက်ပါအဲ့ိလက်ဝိတ်ပွဲမဖြစ်မြောက်မှာမပူပါလားဖြစ်မြောက်ခဲ့ရင်လည်းဘယင်မကူတိုင်းလာမကြည့်မှာမပူပင်မိတယ်အိုးအဲ့ိလက်ဝိတ်ပွဲမဖြစ်မြောက်မှာမပူနဲ့ကလျာကြောက်ပလူးနဲ့ရင်းနှီးပါတယ်သူ့မခန့်ချင်အောင်စွပင်း သူကဘယင်မအော်လဝိတ်ဝဲကျင်ပါပြီပေါအေးစုမှာပဲမဲခိုင်ခုနောက်ပိုင်းတိတ်နေမကောင်းဖြစ်နေလို့ဘယင်မမဲခိုင်နေရမှာကလျားကိုတောင်းဝင်ထန်းဆောင်ခါရင်ဘယင်မနဲ့ကလျားအတော်လေးတင်းရင်တနည်းဖြစ်နေပြီတလျားလည်းလဝိတ်ဝဲဖြစ်ပြဖို့ဒိတိပြလိုက်တယ်အဲ့ဒါဆိုရင်ဖြစ်ကုန်ဖြစ်မှာပါဖြစ်အောင်တာတော့ပါကလျားကြောက်လည်းအနာရတူပေါအနိုင်ချင်းရဆက်ကြံကြုတ်တဲ့ကြောက်ဘူးနဲ့ပြန်ဆုံးချင်မှတည်တယ်ရွှေဆက်ကြပြတ်သားစွာပြောလိုက်လိုက်ရ နင်းကလေးကတကြွစာပြောင်းလိုက်ပြီမဲ့ဥအိန္ဒာကတော့ဥကခပ်ပြေးပြေးရရင်တပြင်းိုးပဲခခါချနေရဲ့ဒီနေ့မနက်နှင်းခွဲပြီးခြံအားစာပဲစေတုဒ္ဒရာမြို့သူမြို့သားတို့မှာနန်းရင်ပြင်းစီကိုတတုတ်ပြီးတတုတ်စိတ်အားထက်တဲ့အမျိုးရရိနဲ့သွားရောက်နေရဲ့ဒီနေ့မနက်မှာဘရင်မရဲ့နန်းရင်ပြင်းပါစေတုဒ္ဒရာမှာသူရှင်ရဲ့သူမရှိရဲ့လဝိတ်ကြော်ကြီးကြောက်ဘူးနဲ့ရှာမညတရားအလေအပဲ့ရောက်ရှိနေရဲ့ဟူရာနှက်ခတ်စရာလေးတို့ရဲ့ ထူကြလာတဲ့တော်ဝင်လက်ဝိတ်ပွဲကိုကျင်းပမှာဖြစ်တာကြ။အားခဲပြီးတွားရောက်နေကြတယ်။ဘယင်မကနန်းတော်ရဲ့အမိုးစွန်အောင်နန်းရင်ပြင်ရဲ့အဆက်ရှိရွှေပိန်းချထိုင်တော်မှာထားလိုက်တာနဲ့တဘိုးခရယတန်တို့တိတ်ဆိတ်သွားပြီးပြိုင်ပွဲကိုကြည့်ကြတဲ့ဖြဲတိုက်ဝင်အားတော်ဝင်လက်ဝိတ်ပွဲကိုစင်နွှဲလိမ့်မယ်။လက်ဝိတ်တော်နရယကိုကြီးညာဖိတ်ခေါ်လိုက်ရယ်။ကြောက်ဘလူဟာရွှေဆက်ကြောင်အခဲမကြည့်ဘုံနဲ့အံ့ကြိတ်ကြည့်နေလက်ကမောင်းတစ်ပြောင်းမြောက်ခတ်ပြီး လတိတပြင်းပြင်းဖြစ်နေတယ်။ရွှေဆက်ကြမမီကူမမီယုံကြည်မှုအပြည့်နဲ့လဝိတ်ရေးပြရင်ဘယင်မဆီတချက်တချက်လမ်းကြည့်မိရာသူမကအင်သူရီအပြည့်နဲ့စူးစူးနဲ့နဲ့ကြည့်နေတယ်။ထို့နောက်မှာတော့လဝိတ်တမနှစ်ယောက်အကြားမှာတားထားတဲ့လက်တို့ထိုင်းတို့ကဖြုတ်ပြီးလဝိတ်ဝဲရဲ့ပထမဆုံးအချီကိုစတင်လိုက်တော့တယ်။ပရိသတ်တွေကတန်ရတန်ရအော်ဟစ်အားပေးနေရအော်အုပ်ကြက်ကြက်ဖြစ်နေတော့တယ်။ကျောက်ဘလူးကရွှေဆက်ကြကို လူတွေကချေမုန်းနိုင်မယ်လို့ထင်ထားပုံရတယ်။တုံးချီတုံးလာပြည့်တဲ့အထီးထိတိယောင်မတန့်နိုင်တဲ့အခါမှာသူ့ရဲ့ဒေါတာအဖြစ်ပေါ်လာတယ်။စဒေါတာအချို့ရောက်လာတဲ့အခါမှာတော့ကြောက်ဘလူဟာတပြေဒီမဲ့အောင်ထားနေပြီးဖြစ်တယ်။သူ့ရဲ့ဝိုင်းပိုက်ကိုလုံးဝအထိမခံရတော့ပဲသက်တို့အောက်ချပြီးကာနေရ။ဟင်းလင်းပွင့်နေတဲ့သူ့မျက်နှာဟာပြင်းထန်အသည့်ဖြစ်လာတယ်။ထိုအခါရွှေဆက်ကြတဲ့လက်တီချက်တို့ကြောင့်ကြောက်ဘလူရဲ့နှကာကသွေးတို့စလာပဲ။ မူဝေလာောင်ရပြီနောက်ကဆုတ်ပြရှောင်ပြနေတယ်ထိုအခါပရိသတ်ရဲ့အော်ဟစ်လောင်ပြောင်းတန်တို့ဟာပေါ်ထွက်လာတယ်ကြောက်ဘလူကြောက်နေပြီလားသူများကတော့ထိုးရက်တည့်ရတယ်အခုမင်းဟိုနိုင်တဲ့သူပေါ်လာပြီလေငါကြောက်ငါကြောက်ကြောက်ဘလူဟာနောက်ဆုံးမှာလက်တုပ်အမြောက်ကာရင်ဒူးထောက်ကြာသွားတော့တယ်ပရိသတ်တို့ရဲ့အော်ဟစ်လောင်ပြောင်းတန်တွေဟာနားကွယ်မတက်စူညံပေါ်လောရိုက်နေတယ်ဘယင်မထိုင်ရနေစကနဲ့မတက်ရက်လိုက်ပြီ လရပလက်ကိုရှို့ဆန်းထုတ်လိုက်တယ်။ဘယင်မရဲ့အပြုအမူကြောင့်လူအပေါင်းရဲ့အော်ဟစ်သံတို့ဟာတိတ်ဆိတ်သွားတယ်။အားလုံးဝိုင်းကြည့်နေစင်မှာဘယင်မကလက်သီးဆုပ်တွေအားထုတ်လိုက်တဲ့လက်မောအောက်ကိုစိုက်ပြလိုက်တယ်။ဘယင်မကတမိန်ပေးလိုက်တာဖြစ်နေတယ်။ပရိသတ်ကြီးစီကစူးညာတံတွေထွက်ပေါ်လာတယ်။ရွှေဆက်ကြကျော်ဝလူတတ်လိုက်တော့ဟုတ်တယ်တတ်သူများတွေကိုတတ်ထားရကမညာနဲ့တတ်ပြေ ပရိသတ်တွေကပြင်းပြစွာတောင်းဆိုနေတယ်။သို့တော့အရှုံးပေးလိုက်တဲ့သူမရက်ဆက်လို့ပဲ။တောတောင်နေနေစရာရှင်မပြုတ်လာရင်မိတီတော့ကောင်မမရက်ဆက်ဘူး။ရှောင်းထွက်ပြေးသွားတဲ့လေစင်းခန့်ရှားတဲ့မိတီတော့ကောင်မအန်ဒီမပြုတ်ခဲ့ဘူး။ပရိသတ်ကြီးကအော်ဟစ်တိုက်တုံနေပြီမဲ။ရွှေဆက်ကြတော့ဥကောင်ရမ်းနေမိတယ်။ရှက်ခိုင်ထိုးစင်ဘရင်မရဲ့အော်တန်ကထွက်ပေါ်လာပဲ။ချက်ချင်းဆိုသလိုဘရင်မရဲ့လက်ရပါက လန်ကိုင်းစစ်တီယာရှို့ပြေးထွက်လာတယ်။မလုပါနဲ့။ရွှေစက်သာဟန်တားဖို့ကြိုးစားလိုက်စင်ပါလေ။ရခိုင်ယာလက်ထက်လန်တန်းယူမြောက်ကံနေကြောက်ပလူရဲ့ကြောပြင်းရဲ့ကိုထိုးဆိုင်ချလိုက်တယ်။မချိမဆန့်အော်တိုင်ထွက်ပေါ်ပြီးရနာကြောက်ပလူမှာကြောက်ကျမ်းမြေမဟုတ်ဖိတသောလဲကြသွားပြီခနာကိုတဆတ်ဆတ်တုံနေရနဲ့ခနာချင်းပါအသက်ပြောက်သွားတော့တယ်။ထို့နောက်ပရိသက်ကြီးရဲ့အော်ပါလက်ခုတ်တန်တော့က ကောင်းညံနေနေတော့တယ်အခုတင်ဆက်ပေးသွားတဲ့ရှမတ်ဧကရီရဲ့ဒုတိယပိုင်းလေးကိုနောက်ဆက်ပေးကြရတဲ့ပရိတ်သတ်အားလုံးကျေးဇူးတင်ပါတယ်ပရိတ်သတ်တွေအားလုံးပဲမင်္ဂလာရှိတဲ့ညလေးဖြစ်ပါစေရှင်